ကျွန်တော်မှုမြန်မာဟာအဲ့မြန်မာသက်တမ်းနဲ့ပေါက်ဖွားလာတယ်မြန်မာယုတ်ကြီးအဖြစ်ပါယုတ်ကြီးကအချိန်ဝါကြီးမားခဲ့တယ်တစ်ချိန်လုံးဆိုလို့ရှိရင်ဒီမြန်မာယုတ်ကြီးဟာသူဖြစ်ဆက်ဆက်မှာဆိုရင်လည်းပကံခက်လောက်တဲ့အနေနဲ့ထွန်းကားခဲ့တယ်အဲဝါဖြစ်မှာဆိုရင်လည်းဟာလာစာပြီးမှတ်တမ်းတွေရောက်ဖို့ထုတ်နိုင်ခဲ့တယ်နောက်ညောင်ရမ်းခဲ့တို့နောက်ကုန်းမောင်ခဲ့တို့မှာဆို
Thank you.